pizza ni ก็ yau bi no swae bi ya ah na ya mwe pa le ya pe chi lo ya me oh yau ji ya le ma ti yin yai do ma yau na ma ji ba yin ma ji ma na phin le le ma tu pizza sa ni lai sa ni lai ai ma ta yau the sa ni lai ta lo kaung le ya sa ပါတာတမတယောက်တည်းသားနေလာစူးနေလုံးအဲ့မှာကြည်တော့ဥမိုးရီငယ်ဘွားရုံနေတော့ဥမိုးရီငယ်ဘွားစားတယောက်တည်းစားအနောက်မှာလူ165ရောက်ရှိ165များများလိုက်တော့ကျွန်တော်ကလူများတယ်မင်းမစားကျင်လားနေမစားစီခေါ်ကြွေးလေလာခဲ့လာခုံလေးသွားပြီလားခုနာစားကျင်စားကျင်နေမပြောအနောက်ကနေလာလာစူးနေကိုကဘာမှမသိကြောက်နေလာလာလာညင်းလာလာရောင်းရောင်းเอ้ยซ่าเลยอ่ะอันเดซ่าอันเดซ่าป่ะอันเดซ่าอ๋ออ่ะดาลิก่อนซ่าเน่บ่รู้เลยอ๋อจะมากุ้งกับพี่ซ่าซ่าเนเน่เนเน่ตอกอยู่อืมเอาล่ะตอกมาตอกมาทีแต่ลีอยู่แหละดียาลีอู้นู่นน่ะกูเนี่ยเราตอกเสียล่ะลูกเอ้ยนี่ไม่รู้มายิงแค่นี้น่ะเอาเดี๋ยวอะเราบอกอ่ะนี่บ่าตอกฉันช่วยโอยาอย่างนี้ฮะเอเนจีดริงก์ตอกเสียล่ะอ้าฉิเด้ตอกว่าบ่แก๊สป่ะเด้อเปียอันนี้ลงติปลุบๆเอติอ่ะบ่ติไปแฮ่อั่นซื่อมิ้วอ้าตังเงินจิ้นสั่นสิสั่นเจ้ามาตังเงินจิ้นอ้าตังเงินจิ้นสั่นสั่นเจ้างาตังเงินจิ้นสั่นงาตังเงินจิ้นสั่นงาบ่ป่าบูสั่นเจ้ามาตังเงินจิ้นสั่นหอดอกดิบ่ฮู้จั่วหอดอกสั่นน่ะแม่เหรอตังเงินจิ้นสั่นได้อะงาเยตังเงินจิ้นสั่นบ่ฮู้บิไอ้มาตอดตอดมาไอ้มาตอดตอดมาไดแม่ငါတို့ရည်ပဲကွာအမြဲစားတောက်နေတော့စင်မပြေဘူးဒီတစ်ခေါက်မှာကွာငါတို့ရဲ့ဗီဒီယိုတွေကိုဒါတောက်လျှောက်ချီရှုအားပေးခဲ့တဲ့လူတွေကမှ၄ယောက်ကိုရွေးချယ်ပြီးတော့ငါတို့လူသားတောက်မယ်ကျွန်တော်လည်းပါတယ်ကွန်မန့်ရေးထားတယ်ကျွန်တော်မင်းမပါဘူးမပါဘူးကဲအဲ့တော့ကျွန်တော်တို့တူတူတောက်ဖို့အတွက်မလုပ်ရမလဲဆိုတော့ဒီ post လေးကို public ဖွင့်ပြီးတော့ဒါ share ပေးပါ share ထားတဲ့ဟာလေးကို screenshot ရိုက်ပြီးတော့ဒီ post ရဲ့အောက်မှာ comment လေးလာမယ့်ပေးပါအဲ့ထက်ကမှလူ၄ယောက်ကိုထဲမှာ၃ယောက်ကိုပဲရွေးမှာနောက်တစ်ယောက်ပဲကျွန်တော်လေမဟုတ်ဘူးမင်းမပါဘူးမအဲ့ဒီမှာအဲ့ဒီမှာကျွန်တော်လေးယောက်ကိုရွေးချယ်ပြီးတော့ကျွန်တော်နဲ့အတူတူစားတောက်မှာပဲဖြစ်ပါတယ်။ကဲအဲ့တော့မစောင့်နေပါလားအမြန်ဆုံးဒီ post လေးကို share ပြီးတော့အောက်မှာ screenshot လေးလာမှတ်နေကြလိုက်ပါ။